ဖားကန့်အင်းတော်ကြီးလမ်းပိုင်းကတပ်စခန်း၃ခုကို KRA သိမ်းယူတဲ့တဲ့ရင်ပြောပြပါမယ်။ကချင်ပြည်နယ်ဖားကန့်အင်းတော်ကြီးလမ်းပိုင်းမှာရေးပါတဲ့စစ်ကောင်စီတပ်ရဲ့တပ်စခန်း၃ခုကိုကချင်လွတ်လပ်ရေးတပ်မတော် KRA က၃ရက်အတွင်းတပ်ယူလိုက်တယ်လို့ကချင်စစ်ရေးသတင်းရင်းမြစီကသိရပါဗျ။ KRA ကသိမ်းယူလိုက်တဲ့စခန်းတွေဟာဟွေလုံစခန်း၊ညောင်ပင်စခန်းနဲ့ချောင်းဝစခန်းတွေပါ။အဲ့ဒီစခန်းတွေဟာဟွေလုံရွာ၊ညောင်ပင်ရွာနဲ့ချောင်းဝကျေးရွာတွေနေမှာတပ်ဆွဲထားတဲ့စခန်းတွေဖြစ်ပါတယ်။ဒီတပ်စခန်းတွေကိုသိမ်းဖို့အတွက် KRA ဟာဂျော်လာ22ရက်မနက်ပိုင်းမှာစတင်ထိုးစစ်ဆင်ခဲ့တာဖြစ်ပြီးတရက်အကြာဂျော်လာ23ရက်ညပိုင်း 6:45 မိနစ်မှာဝေလုံစခန်းည 8:40 ဝန်းကျင်မှာညောင်ပင်စခန်းတို့ကိုဇက်တိုက်ဆိုးသလိုသိမ်းယူနိုင်ခဲ့ပါတယ်။အဲ့ဒီနောက်ကြန့်ရှိနေတဲ့ချောင်းဝစခန်းကိုတော့ဒီမနက်ပိုင်း 9:00 ခွဲလောက်မှာထပ်မံသိမ်းယူလိုက်နိုင်ခဲ့တယ်လို့ကချင်စစ်ရေးသတင်းရင်းမြစ်ကပြောပြပါရယ်။အခုလို KRA ကသိမ်းယူလိုက်တဲ့တပ်စခန်း3ခုဟာအင်းတော်ကြီးမြို့နယ်ကနေဖားကန့်စီလာတဲ့လမ်းကြောင်းမှာနေမီစုမှုရေးအတွက်စစ်ကောင်စီကခြေကုပ်ယူထားတဲ့စခန်းတွေဖြစ်ပါတယ်။ KRA ဟာပြီးခဲ့တဲ့မတ်လ9ရက်ကစပြီးကချင်ပြည်နယ်ရင်းမှာစစ်မျက်နှာဖွင့်ပြီးတော့စစ်ကောင်စီတပ်စခန်းတွေကိုတိုက်ထုတ်နေတာပါ။ကနအူးအနေနဲ့တရုတ်နယ်စပ်နားမှာရှိတဲ့ဌာနချုပ်လိုက်စာအနေကစစ်ကောင်စီတပ်စခန်းတွေကိုသိမ်းယူလိုက်တယ်လို့အဲ့ဒီနောက်တရုတ်နယ်စပ်ကုံတော်ရီမြို့တွေဖြစ်တဲ့လွယ်ကျယ်နဲ့ကမ်ပိုင်တီမြို့တွေစီတွားတဲ့လမ်းတစ်လျှောက်ကစစ်ကောင်စီတပ်စခန်းတွေကိုလည်းတိုက်ခိုက်သိမ်းယူနိုင်ခဲ့ပါတယ်။ကဘာကျော်ကြောက်စိမ့်တွေထွက်ရှိရာဖခန့်ဒေသမှာခြေစိုက်ထားတဲ့စစ်ကောင်စီတပ်စခန်းတချို့ကိုလည်း KRA ကသိမ်းယူရရှိထားပြီးဖြစ်ပါရဲ့ရှင်။